မဘွားမှာပေါ့နော်အဲ့လိုမျိုးအာ struggle တို့ခဲ့ရတဲ့ကိစ္စတခုရှိရယ်ပေါ့နော်အဲ့ဟာကျတော့မ20ကျော်အရွယ်မှာဖြစ်ခဲ့တာပေါ့အဲ့ဒါက thyroid cancer ပေါ့နော်အမ thyroid cancer ရောဂါဝေဒနာရှင်တူပါအဲ့တော့လေချောင်းနေရလဲအရင်နာတယ်လေချောင်းနာကတပတ်လောက်ကြာကြာသွားပြီးတော့လေမှာအခြေဆန်းပြီးရဲ့အဲ့အထိကိုအမကအရင်ကြီးမစိုးရင်တည်းဘောနော်ဒါရိုးအခြေပဲပြီးပျောက်သွားမှာပဲဒါမှမဟုတ်လဲ thyroid ဆိုလဲရိုး thyroid ရောဂါပဲဆိုပြီးတော့အဲ့လိုပဲထင်ခဲ့တယ်နောက်တော့နားနှာခေါင်းလည်းအကြောင်းဆရာဝန်တွေပါပြတယ်ပြတဲ့အထိအာ FNAC ပါစစ်တယ်ဘောနော်စစ်တဲ့အထိလဲဒါကဒီကင်ဆာမန်းကိုမသိခဲ့တည်းဘူးဘောနော်ဒါပေမဲ့အဲ့အချိန်မှာဖြစ်ချင်တော့အမရဲ့အဖွားကနိုင်ငံသားမှာဘောနော်ထိုင်းမှာသွားပြီးတော့သူကအယိုးကြီးခွဲစိတ်ပို့ရှိရဲ့အဲ့တော့တခါလေအမပါဘန်ကောက်မှာပဲခွဲလိုက်တော့မယ်ဆိုပြီးတော့သွားပြီးတော့ပြလိုက်တာပေါ့နော် you determine the thyroid thyroid hyper thyroid ဖြစ်နေရဆိုပြီးတော့သွားပြတဲ့အခါမှာဆံဝင်ကအဲ့မှာ ultrasound ဆစ်လိုက်တာနဲ့တခါလေ10တိဒီ thyroid က you thyroid ယောဂမဟုတ်ဘူး cancer ဖြစ်နေရနောက်ပြီးတော့ဒီလေပင်တခြားလုံးမှာ lymph node ဒီအပေါင်း lymph node ပေါင်း20ကျော်ပြတ်နေပြီဆိုတဲ့ဥစ္စာပေါ့နော် stage 2ပေါ့နော်အများဆုံးခွဲမှဖြစ်တော့မယ်ဆိုတဲ့ဟာအမကသိလိုက်ရတယ်ပေါ့နော်ပြို့အမဖြစ်ခဲ့တဲ့ cancer ကျတော့သူကရန်ကိုရှာပိုင် cancer လူအယောက်တသိန်းလောက်မှမတယောက်ပဲဖြစ်တဲ့ cancer ပေါ့နော်အဲ့တော့ဒီဟာကိုခွဲစိတ်ပြီးတော့ငါပြန်ကောင်းသွားမှာပါဆိုပြီးတော့အဲ့လိုမျိုးစိတ်ကူးနဲ့ပဲအခွဲစိတ်ခံတဲ့ကိုအဲ့လိုပဲပြုံပြုံမဲဝင်သွားတယ်ပေါ့နော်အရင်ကြီးတဲ့ worry မများခွဲစိတ်တဲ့အချိန်ပေါင်းက၄နိုင်၅နိုင်ကျော်တော့လောက်ကြာပါတယ်။ဆိုတော့သူက lymph node ဒီအများကြီးကူပါတယ်ပြန်သွားဆိုတော့ lymph node ဒီဟိုလေတလုံးချင်းစီခွဲရတယ်ပေါ့နော်။အဲ့တော့ပြန်သွားတဲ့အခါမှာအကြာကြီးပဲခွဲရတော့ thyroid အပြင် parathyroid ဆိုတာပါပြတ်သွားတယ်ပေါ့နော်။အဲ့ thyroid နာမည်ရှိ parathyroid ပါအလုံးမလုပ်တော့ဘူး။အဲ့တော့အမအခုဘာကြီးတောက်ပါလဲဆိုတော့ thyroid hormone အစားထိုးတောက်ရတယ်။အဲ့ဒါအပြင် parathyroid ပါပြတ်သွား parathyroid ကထုတ်ပြရကြတော့ calcium ထုတ်ပြရတယ်။ဒီခန္ဓာကိုယ်ရဲ့အယိုး acid တွေတန်မာစေဖို့ရိဖြစ်ဟိုအရေးကြီးရဲ့ကယ်ဆီယမ်ဓာတ်ပေါ့နော်အဲ့ကယ်ဆီယမ်ဓာတ်ကလည်းခဏကွာမထုတ်ပေးနိုင်တော့အမတနည်းကို၃လုံးကနေ၄လုံးတောက်ရတယ်ပေါ့နော်ကယ်ဆီယမ်ကိုခွဲပြီးတော့တလအကြာမှာ radiation thyroid radiation hormone sorry radio iodine လို့ခေါ်တဲ့ဆေးတောင်ပေါ့နော်အဲ့ဆေးကဘယ်လောက်တောင်ပြင်းလဲဆိုတော့သူကအထင်းဘူးထဲမှာပြည့်ထည့်ထားရတယ်အဲ့ဆေးကိုတတ်ပြီးလို့ရှိရင်အမနာမှာဘယ်သူမှပြေးမကပ်ဘူးအဲ့အခန်းဆေးုံခန်းထဲမှာအမတောက်တဲ့ထားတာပေါ့နော်အဲ့တော့စဉ်းစားမိရဲ့အော်လို့သူရဲ့ထိမှဆိုတဲ့ radiation ကိုဘောနော်ငါပစတဲ့အောင်ယူချရတယ်ဘောနော်ဆေးကဘယ်လောက်တောင်ပြင်းလဲဘောနော်အဲ့တော့ခဏကွာနေရုံချီလွင့်နေပါလားအဲ့တော့ငါ super hero လို့တောင်ဖြစ်နေရောနော် super man လို့မျိုး wonder woman လို့မျိုးအဲ့လိုမျိုးဖြစ်နေလဲဆိုပြီးအမအဲ့လိုကကိုယ့်ကိုဟိုအမရဲ့အသာကျလို့ပြောလားမသိအဲ့လိုမျိုးပေါ့နော်အမြဲဟိုဟာတာဘက်ကနေထက်လက်ပြီးတော့တွေးတက်တယ်အာဘယ်လောက်ပဲဆေးအနည်းတနည်းပြင်းပြင်းဘယ်လောက်ပဲဟိုဟာပေါ့နော်ခက်ခဲမှုတွေရှိရှိအဲ့လိုအကောင်ဆုံးကျော်ဖြစ်နိုင်ခဲ့ပေါ့နော်အဲကင်ဆာဆိုတဲ့အမျိုးကတည့်ရတိုင်းပဲပေါ့နော်သူကတခါကြံပြန်ပြန်ပေါ်တတ်တယ်ဆိုတော့နောက်တစ်နှစ်မှာတစ်နှစ်တတီမှာနည်းလေးတန်တရားဖြစ်ပွဲအလုံးလေးတစ်ခုထပ်ပေါ်လာပေါ့နော်ဒီနေရာကိုပဲနောက်တစ်ခါပြန်ခွဲနောက်ပဲအဲ့မှာပထမတစ်ခါကျတော့မာယုတ်တီအကြီးပဲကြံခဲ့ရောနောက်တစ်ခါကျတော့သူကချုပ်ရိုးပြောင်းမဟုတ်ပဲနဲ့ချုပ်ရိုးပေါ်ဆိုပြီးတော့ခွဲလိုက်တယ်ခွဲလိုက်တော့ချုပ်ရိုးပြင်ပြရကြရင်လည်းချုပ်ရိုးပေါင်းကအများကြီးရောအဲ့ဒါကိုတစ်ချောင်းချင်းစီဖြီးရတာကွာအဲ့ဒါကိုဒီလိုပဲတတိရှိရှိနေပါတော့နေခဲ့ရအဲ့လိုရင်ဆိုင်ခဲ့ရပါတော့ပြီးတော့လည်းအခုဆိုလည်းပုံမှန်ပဲခွဲတဲ့အချိန်ကြီးခဏပဲလူမမလို့ဖြစ်တာပေါ့နော်ကျန်တဲ့အချိန်ကြီးကပုံမှန်ပဲဆိုတော့အမရဟိတာနဲ့ပတ်သက်ပြီးတော့ဟိုပါပေါ့နော်စိတ်မြတ်တာရေးစိတ်ဒုက္ခရောက်တာတွေတော့မရှိပါဘူးအမရဲ့ပင်ကိုအာသာချက်လို့ပြောမယ်ဆိုတော့အကောင်းမြင်တဲ့စိတ်ပေါ့နော်အမတခုခုဆိုလို့ရှိရင်အကောင်းဘက်ကနေတွေးတက်တယ်ပေါ့အကောင်းဘက်ကနေမြင်တက်တယ်အာသာအမြင်ရှိရပေါ့နော်တခုခုဆိုရင်အာသာအမြင်နဲ့တွေးပြီးမြင်တက်တဲ့အတွက်တုံတန်စိတ်ညစ်စရာတွေဆိုရင်ရင်စိတ်ညစ်စရာမကောင်းတော့ဘူးပေါ့နော်အလုပ်တခုလုပ်လို့ရှိရင်အမကတေးချာချာဒီဒီချာချာပေါ့နော်အစစ်စစ်တေးချလုပ်တယ်ကိုကကိုမညာဘူးပေါ့နော်အာခေးပါတော့မယ်တပုံတွေပါရိုက်တယ်ဆိုလဲအကုန်လုံးလိုက်တေးချလိုက်ရိုက်တယ်အသေးစိတ်ကအစားပေါ့နော်အာပင်မနေပြီးတော်ပြီးဆိုပြီးတော့သွားတော့ဒီနေရာတော့မစင်းတော့ဘူးအဲ့လိုမျိုးကြီးမရှိဘူးပေါ့နော်အဲ့လိုအလုပ်တစ်ခုလုပ်လို့ရှိရင်တော်ပါကြီးမလုပ်တော့ဘူးဆိုပြီးတော့အဲ့လိုလက်လျှော့လိုက်တာမျိုးမရှိဘူးတစ်ခုခုလုပ်တယ်ဆိုလို့ရှိရင်တော့တေးချအာလုပ်တယ်ပေါ့နော်အမကအစလဲကခေးသွားဆောင်မရေးရဲရေးတာလဲ2009လောက်တည်းရေးရဲအဲ့တော့ blog တွေပါတော့မလုပ်ခဲ့ဘူးပေါ့နော်ဒီဆောင်မတွေကိုonline ပေါ်မှာတင်လိုက်လို့ရှိလို့ရှိရင်လူတွေရပါတော့သူတို့အလွယ်တကူလဲရှာဖတ်နိုင်မယ်အဲပြီးတော့လဲ digital media ပေါ်မှာလဲမြင်တွေ့ရမယ်ပေါ့နော်အဲ့လိုစိတ်ကူးနဲ့ဒီ blog ရဲ့နောက် facebook page ပေါ့နော်နည်းမြ around the world ဆိုတဲ့ page ရဲ့နှစ်ခုကိုဖန်တီးလိုက်တာပေါ့နော် facebook ပေါ်တင်တာကြောင့်ဆောင်းပါးအတိုင်းသွားရေးလို့ရှိရင်တစ်ခါချင်မဖတ်ချင်တာလူတွေကနည်းနည်း
ပြင်းနိုင်ပြင်းနေဆိုမဟုတ်ဘယ်လိုပြောမလဲနည်းနည်းသေးလို့ရှိရင်အရင်မှဖတ်ချင်တာမျိုးကြီးရှိတယ်ပေါ့နော်အဲ့တော့ Facebook ပေါ်တင်လို့ရှိရင်နည်းနည်းတက်တက်လက်လက်လေးဖြစ်အောင်အဲတပုံလေးနဲ့ဝေးစစားပေါ့နော် trend လေးပြောင်းပြီးရေးရတယ်ပေါ့နော်အဲ့တော့အာ Facebook ပေါ်မှာလည်းပုံစံပြောင်းပြီး fashion ပြောင်းပြီးတင်တာမျိုးကြီးရှိရင်တော့ကောက်ကောအစ်စ်သွားတဲ့ခီးကြီးဟိုတင်ဖြစ်တာလည်းရှိရပေါ့နော်အဲ့ရနေပြီးတော့ဒီနုမြ around the world မှာ follower တွေတပြည့်ပြည့်တိုးလာပြီးအခုဆိုရင်တော့အာအတန်အသင့်တည်ရဲ့ page လေးပေါ့နော်တခုဖြစ်လာခဲ့တယ်ပေါ့နော်အရှိတုံးနေမှာဆိုလို့ရှိရင်ဒီ social media ကိုပို့ပြီးတော့အားဆိုင်ပြီးတော့လုပ်မယ်ဒီတက်ပို့ပြီးတော့အာဟိုပါပေါ့နော်လုပ်ငန်းကိုပို့ကြည့်အောင်တို့ချင်မယ်ပေါ့နော်အဲ့လိုမှန်းထားတယ်နောက်တစ်ခါကျအမတက်လက်ပိုင်းရွယ်ရောက်ပြီးဆိုတော့အာ family life တခုပေါ့နော်အာတည်ထောင်မယ်လို့လည်းစဉ်းစားထားတယ်ပေါ့နော်အဲ့ဒါတော့ခီးသွားရင်းနဲ့လည်းအလုပ်လုပ်တာပဲလေအာအလုပ်ခီးသွားရင်းနဲ့လည်းအလုပ်လုပ်တယ်နောက်ဒီကိုယ့်ကကို relax time ဆိုတာလည်းပွဲလန်းတပင်သွားရင်းနဲ့ပွဲလန်းတပင်သွားတဲ့ဥစ္စာလည်းအမ enjoy ဖြစ်တဲ့ activities ပဲဆိုတော့အဲ့မှာလည်း relax ဖြစ်တယ်ပေါ့နော်အဲ့ပွဲသွားဖို့ရင်းလည်းအရင် burden ဖြစ်နေရမျိုးကြီးမရှိဘူးအဲ့တော့အဲ့မှာလည်းတကယ်ချင်းနေနဲ့တွေ့တာရရှိရင်မိတ်ဆွေတွေ network တွေတိုးချင်မယ်ပြီးတော့အဲ့ပွဲသားနေနဲ့လည်းအလုပ်လုပ်တယ်လို့လည်းပြောလို့ရတယ်ဘာလို့လဲဆိုတော့အဲ့မှာ network တွေအများကြီးပဲအာချိတ်ဆက်မိတာရရှိတယ်နောက်အဲ့လိုမျိုးပေါ့နော်မိတ်ဆွေအစ်စ်တွေတိုးတာရရှိတယ်ဆိုတော့ဒီပေါ့နော်ဒီအဲ့လိုမျိုး work life balance ကတော့သူ့အနေနဲ့တော့အဲ့လိုမျိုးတော့ဖြစ်နေရပေါ့နော်အမအတွေ့အကြုံနဲ့ရှင်မျိုးအကြံပေးချင်တာဆိုတာကတော့ဘယ်လိုကိစ္စမျိုးနဲ့မဆိုကြုံတွေ့လာတဲ့အခါကျရင်စိတ်တမကြနဲ့ပေါ့နော်ဒီအခုစိတ်ညစ်စရာကောင်းတဲ့ဖြစ်ပျက်တဲ့တစ်ချိန်ချိန်မှာရည်စရာကောင်းတာတွေလည်းဖြစ်ကောင်းဖြစ်နိုင်တယ်ချင်းလေးတစ်ပုတ်လည်းရှိရပေါ့နော်အဲ့တချင်းလေးကိုအမြဲတမ်းခေါင်းထဲမှာအာစိတ်ညစ်တဲ့အခါတိုင်းခေါင်းထဲမှာထည့်တာပေါ့နော် Don't worry about the things cause every little things gonna be all right အဲ့တချင်းပေါ့နော်Don't worry about the thing ဘာမှအောင်စိတ်ပူမနေနဲ့ပေါ့နော်အဲ့ဘာလို့ဆိုတချင်းချင်းကြရင်ဒီအရာရာအလုံးဟာသူ့အနေသူအဆင်ပြေသွားမှာဆိုတော့အဲတချင်းပေါ့နော်ဘာလို့ဆိုအမကလည်းကိုယ်တိုင်စိတ်မြင့်တဲ့ခါကြလို့ရှိရင်အဲ့အဲ့လိုမျိုးတချင်းလေးအဲ့လိုမျိုးလေးအာခေါင်းထဲမှာအမြဲအစဉ်းစားရစုံနေတတ်တယ်ပေါ့နော်အမတို့ဒီအလုတ်ကြိုင်မှာပဲဖြစ်ဖြစ်တခြားဘယ်လိုမျိုးကိစ္စနဲ့ပဲဂျုံငယ်ဂျုံငယ်ပေါ့နော်စိတ်ညစ်စရာကြီးဆိုရင်အရင်ကြီးကိုဟိုစိတ်မညစ်ပါနဲ့လို့ပြောပြောပဲနေပြောပဲနေပြီးတော့အခုကကိုလုတ်ဆရာရှိရလုတ်ကိုလုတ်ဆရာရှိရလုတ်ပြောဇွဲရှိနေလုံးလဲလုတ်ကြိုင်မယ်ဆိုလို့ရှိရင်တချင်ချင်းကြလို့ရှိရင်အောင်မြင်မှာပါလို့ပြောချင်ပါတယ်